မိတ်ဆွေများအားလုံးမင်္ဂလာပါဗျကျွန်တော်တို့ရဲ့ Burmese Animator Channel ကနေကြိုဆိုပါတယ်အခုကျွန်တော် Chrome logo ကိုဘယ်လိုလုပ်မလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေများလည်းကျွန်တော်နဲ့အတူလိုက်ပါလုပ်ဆောင်ကြည့်လိုက်ပါ Okay စရအောင်ဗျနော်အရင်ဆုံး Ellipse tool လေးကိုနှိပ်လိုက်ပါပြီးရင် Control ကိုဖိပြီးတော့ကျွန်တော်တို့ grab ဆွဲပါပြီးရင်အဲ့ဒီစဝိုင်းကြီးတစ်ခုလုံးကိုကျွန်တော် Control C Control V ဆိုပြီး Coffee ကိုတောင်လေးမှာတင်ပြီးရှစ်ကီးလေးနဲ့တွဲနှိပ်ပြီးတော့အလယ်မှာလွှတ်လိုက်မယ်အဲ့ဒါပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ freehand tool လေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာ quadrant ဆိုတဲ့နေရာလေးကြာရင်တစ်ချက်ကလစ်နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ဒီရှစ်ကီးလေးကိုဖိပြီးတော့ဒီဘက်ကိုတိုးလာပြီးတော့ဒီနောက်ကျတစ်ချက်ကလစ်ခလေးပါဒါဆိုရင်ကျွန်တော်တို့နောက်ထပ်ဒီလိုမျိုး freehand tool လေးနဲ့ဆွဲထားတဲ့မြင်းချောင်းလေးကိုကျွန်တော်တို့ကဆက်ပြီး copy ပွားမှာဖြစ်တဲ့အတွက်ကြောင့်မလို့ Control C Control V နှိပ်မယ်နှိပ်ပြီးရင်သူ့ကိုတစ်ချက်ဒီမှာ center တဲ့မှာတစ်ချက်ကလေးနှိပ်လိုက်ပါနှိပ်ပြီးဒီမှာဆွဲမလဲသေးပဲနဲ့ကျွန်တော်တို့ဒီမှာရှိတဲ့ center လေးကိုကျွန်တော်တို့ဒီ center ဆိုတဲ့ဟာလေးပေါ်ပြီးဆိုတော့ကျွန်တော်လွှတ်လိုက်ပါနော်လွှတ်ပြီးရင်ကျွန်တော်တို့ကဒီမှာ degree လှည့်မယ်ဗျာနော်120 degree ထားပြီးတော့ enter ခောက်လိုက်ပါ okay အဲ့ဒါလေးကိုပဲ Control C Control V နှိပ်ပြီးတော့စမ်းနေ240ရနော်240 degree နှိပ်ပြီးတော့ကျွန်တော် enter ခောက်လိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ကဒီပုံစံလေးရသွားပြီအဲ့တော့ကျွန်တော်တို့ဒီမှာ pick tool လေးတစ်ချက်နှိပ်ပြီးတော့ select ပြန်ဖြုတ်ပြီးရင်ကျွန်တော်တို့ဒီမှာ color လေးတွေလိုက်ထည့်မယ်ဗျာနော် Chrome မှာဆိုလို့ရှိရင်အပေါ်မှာအနီရဲ့အစိမ်းရဲ့အဝါရဲ့ဒီလိုရှိမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာ smart fill လေးနဲ့ဖြည့်မယ် okay ဒီမှာသူကအနီလေးကိုအရင်ဆုံးကျွန်တော်တို့ရွေးကြည့်အောင်နော်အနီလေးအနီလေးကိုကျွန်တော်တို့ဒီမှာဖြည့်လိုက်မယ်အနီပြီးရင်ကျွန်တော်တို့အစိမ်းလေးဖြည့်လိုက်မယ်နော်နေပြီးရင်ကျွန်တော်တို့အစိမ်းလေးဖြည့်ပါမယ်စိမ်းပြီးရင်ကျွန်တော်တို့အဝါလေးဖြည့်ရပါမယ်ဒီမှာအဝါလေးဖြည့်လိုက်ပါမယ်โอเคဒါဆိုရင်အရောင်လေးတွေဖြည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမြင်းလေးတွေကိုကျွန်တော် delete ဖြတ်ပါမယ် select ပေးပြီးတော့ delete လုပ်လိုက်ပါ select ပေးပြီးတော့ delete လုပ်လိုက်ပါโอเคအဲ့ဒီအလုံးကြီးတစ်ခုလုံးကိုကျွန်တော်တို့ select မှတ်ပြီးတော့ဒီအပေါ်လေး color လေးတွေရဲ့အပေါ်ဆုံးထိပ်မှာ right click ထောက်လိုက်ရင်ကျွန်တော်တို့မြင်းလေးတွေအကုန်လုံးပျောက်သွားပါလိမ့်မယ်ခင်ဗျာအဲ့ဒါဆိုရင်ဒီမှာအလဲခေါင်လေးမှာကျွန်တော်တို့ကခြားအပြာနုရောင်လေးကျွန်တော်တို့ဒီရောင်လေးကိုထည့်မယ်ဒီရောင်လေးတော့လည်းပေါ့ဒီရောင်လေးတော့လည်းပေါ့နော်ကျွန်တော်ထည့်မယ်ထည့်မှဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဒါကိုကျွန်တော် group လုပ်ထားရပါ group လုပ်ပေးထားပါပြီးရင်ကျွန်တော်တို့ Ellipse tool လေးကိုတစ်ချက်နှိပ်ပြီးရင်ကျွန်တော်တို့ control လေးနဲ့တွဲပြီးတော့ y လေးတစ်ခုနှိပ်ပါမယ် okay အဲ့တော့ဒါကို select မှတ်ပြီးသားဖြစ်တော့ဒီကြောင့်ရှစ်ကီးလေးကိုနှိပ်ပြီးတော့ဒီ y ကိုလည်း select မှတ်ပြီးရင် c ကိုနှိပ်ပါ center ကိုရောက်သွားပါလိမ့်မယ်နော်အဲ့တော့ center ရောက်အောင်ရွှေ့လိုက်ပါမယ် okay center ရောက်အောင်ကျွန်တော်တို့ရွှေ့လိုက်ပါတယ်ရွှေ့ပြီးရင်နည်းနည်းလေးကျွန်တော်တို့ထပ်ပြီးကြီးချင်ပါသေးတယ်ဒါလေးကို okay ဒီမှာကျွန်တော်ဒီအရောင်လေးဖြည့်မှာပါနော်ပြီးရင်ဒီမှာ right click နှိပ်လိုက်တာနဲ့ပြတာပါအဲ့ဒါလေးကိုကျွန်တော်တို့ group ပြန်လုပ်မယ် control ရဲ့ G ရဲ့နှိပ်လိုက်ရတယ် right click ပေးပြီးတော့ group ကိုနှိပ်လိုက်ရတယ် okay ဒါဆိုရင်ကျွန်တော်တို့ Chrome logo လေးတစ်ခုကျွန်တော်တို့ရသွားပြီပေါ့ဗျာ Chrome အဲ့ဒီ Chrome logo လေးကိုကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်တို့တခြား logo design လေးတွေကိုလည်းပဲဘယ်လိုဖန်တီးလို့ရနိုင်လဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်လို့ရမှာနော်ဒါကြဆိုရင်ဒီမှာ Ellipse tool လေးကိုနှိပ် control လေးကိုဖိထားပြီးတော့ကျွန်တော်တို့အဝိုင်းလေးတစ်ခုဖန်တီးပြီးတော့သူ့တိုင်းပဲ control C control V နဲ့ coffee ပွားပြီးရင်ရှစ်ကီးလေးကိုနှိပ်ပြီးတော့ကျွန်တော်အထဲကိုကျွန်တော်တို့ဆွဲထည့်မယ်ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်စာဝိုင်းလေးလောရပြီအဲ့ဒီစာဝိုင်းလေးရပြီဆိုလို့ရှိရင်ကျွန်တော်တို့ freehand tool လေးပေါ်မှာတစ်ချက်နှိပ်ပြီးတော့
အဲ့တော့ဒီမှာ quadrant ရဲ့အပေါ်မှာတစ်ချက်ဖိပြီးရှစ်ကီလေးနဲ့တွဲဖိပြီးတော့အပြင်ကိုမှာတစ်ချက်နှိပ်ပြီးဆိုရင်နောက်ထပ်ဒီမှာသူ့မှာလည်း quadrant လေးအောက်မှာလည်း quadrant ရှိတယ်အဲ့ကနေပြီးတော့တစ်ချက်ရှစ်ကီလေးတွဲနှိပ်ပြီးတော့တစ်ချက်နှိပ်အဲ့လိုလုပ်ပြီးသွားပြီလို့ဆိုလို့ရှိရင်ကျွန်တော်တခြားအရောင်လေးတွေထည့်မယ်ပေါ့ဗျာဥပမာကျွန်တော်တို့ဒီမှာရှိပြီးသားအရောင်လေးဖြစ်တဲ့အပြာရောင်လေးကိုပေါ်မှာထည့်မယ်အနီရောင်လေးကိုအောက်မှာထည့်မယ်ပြီးရင်ဒီမြင်းကြောင်လေးတွေကို delete နှိပ်မယ်ပေါ့ဗျာ delete နှိပ်ပြီးတော့ကျွန်တော်တို့ right click ဒီစဝိုင်းတစ်ခုလုံးကို select ပေးပြီးတော့ဒီမှာ right click နှိပ်လိုက်ပြီဆိုလို့ရှိရင်โอเคလားဆိုလို့ရှိရင်ကျွန်တော်တို့ကခြား logo ပုံစံလေးတွေကျွန်တော်တို့ကထပ်ပြီးတော့ညံကုန်ပြီးတော့ဆက်ပြီးတော့ဖန်တီးလို့ရပြီပေါ့ဗျာနော်โอเคဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ဆက်ပြီးတော့တွေ့ကြရအောင်ဗျာနော်အားလုံးကျေးဇူးတင်ပါတယ်